အားလုံးပဲမင်္ဂလာပါကျွန်တော်ဒီက sharing လုပ်ပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာ VBA ကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ set တစ်ခုထဲမှာရှိနေတဲ့ဟောပါတော့စာသားကိုကျွန်တော်တို့ကရှင်းနေအဖြစ်ပေးပြီးတော့ရှင်းတဲ့ပေါ်တဲ့နည်းကို sharing လုပ်ပေးမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ V2 set ပါနော် V2 set အတဲမှာကျွန်တော် PC computer ပေါ့ဗျာနော် PC computer လို့ရေးလိုက်မယ်ပြင်ရတာခေါက်လိုက်အနောက်ကပြီးတဲ့အခါမှာဒီနာမည်ပေါ့လောလောဆယ်ကျွန်တော်ပေးထားတဲ့ PC computer ဆိုရေးထားတဲ့ဒီစာသားကိုကျွန်တော်တို့ကရှိနာမည်တစ်ခါတည်းပေးပြီးတော့ရှိတဲ့ခေါ်မှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဘယ်လိုမျိုးလုပ်မှလဲဆိုရင် command button ကိုသုံးပါဖြစ်တဲ့ developer tab ကိုသွားပါသွားပြီးတဲ့အခါမှာကျွန်တော်တို့ control group တွေရပြီးတော့ insert ကပြီးတော့ဒီနေရာမှာ command button ဆိုတာကြီးအဲ့မှာတစ်ချက်နေလိုက်နော်။နေပြီးတဲ့အခါမှာကိုထားခြင်းတဲ့နေရာလေးမှာကိုပါဦးကျွန်တော်တို့ mouse လေးနဲ့ဖိဆွဲမယ်။ဆွဲပြီးတဲ့အခါမှာဒါကိုနာမည်ပြန်ချိန်မှာဖြစ်တဲ့အတွက်ကျွန်တော်ဒီပေါ်မှာ right click ထောက်ပါထောက်ပြီးတဲ့အခါမှာကျွန်တော်တို့ command button object တွေရပြီး edit ကိုတစ်ချက်နေနော်။နေပြီးတဲ့အခါကျရင်ကိုပေးခြင်းတဲ့နာမည်လေးကိုပေးပေါ့ဗျာနော်။အဲ့တော့ကျွန်တော်ကဒီနေရာမှာအရှိပဲထားပါတော့ကိုပေးခြင်းတဲ့နာမည်လေးတစ်ခုပေးမယ်ပေးပြီးတဲ့အခါမှာလွတ်တဲ့နေရာမှာမောင်းနဲ့နှိပ်လိုက်နေပြီးတော့ဒီ command button ပေါ်မှာပဲကျွန်တော်တို့က VBA ရေးမှဖြစ်တဲ့ဒီ command button ပေါ်မှာမောင်းနဲ့တပည့်ကလေးနှိပ်ပါနေပြီးတဲ့အခါကျရင်အခုလိုပုံစံလေးပေါ်လာတယ်ဆိုရင်ကျွန်တော်ဒီထဲမှာ VBA စရေးလို့ရတယ်နော်အဲ့တော့ဒီမှာကျွန်တော်တို့စရေးကြအဲ့တော့ပထမဆုံးကျင်ညာချက်ထုတ်မှဖြစ်တဲ့အတွက်တင်းလို့ရေးမယ်ရေးပြီးတဲ့အခါမှာကိုကျင်ညာတဲ့ကျင်ညာခြင်းတဲ့ဟာပေါ့နော်ကျွန်တော်ဒီမှာ I လို့ကျင်ညာလိုက်မယ်ပြီးတဲ့အခါမှာနောက်မှာတော့ကျွန်တော်တို့က string string လို့ရေးမယ်ပေးရတာခေါက်လိုက်နော်အနာကောက်ပြီးတဲ့အခါမှာ I ရကျွန်တော်တို့ကဘာကိုပြောတာလဲနော်အဲ့တော့ကျွန်တော်ဒီနေရာမှာ I equal to ပြီးတော့မှကျွန်တော်တို့ကဒီနေရာမှာ edit ရှိနော် ACDIV edit ရှိလို့ရေးမယ် edit ရှိကဘယ်နေရာမှာရှိရလဲဆိုတော့ဒီနေရာမှာ set နော် set မှာကလေးထည့်ပြီးတော့ရေးမယ်ရေးပြီးတဲ့နောက်မှာကွင်းစားစာကွင်းစားစာပြီးတဲ့အခါမှာကျွန်တော်တို့လက်ရှိစာသားထည့်ထားတဲ့set ကိုပြန်ညွှန်ပေးရမှာဖြစ်ပါတယ်အဲ့တော့စာသားထည့်ထားတဲ့ set ကဘယ်နေရာမှာရှိနေရလဲဆိုတော့ V2 set မှာနော်အဲ့တော့ဒီနေရာမှာ row number ကလည်း2 column number ကလည်းကျွန်တော်တို့က A B B ဖြစ်တဲ့အတွက်ကြောင့်မလို့2 column မြောက်ဖြစ်တဲ့အတွက်ကျွန်တော်တို့ဘာလို့ဘယ်လိုရေးပြရမလဲဆိုဒီနေရာမှာ VBA ကုတ်မှာ2,2ဆိုပြီးတော့ရေးပေးရမှာဖြစ်ပါနော်2,2လို့ရေးမယ်ပြီးတဲ့နောက်မှာခွင်းပိတ်ပြီးတဲ့နောက်မှာတော့ BAU value ပေးရတာခေါက်လိုက်နော်အနာခေါက်လိုက်မယ်ဆိုဒါဆိုကျွန်တော်တို့က I ရဘယ်နာမည်ရရှိလဲဆိုတာကိုကျွန်တော်တို့ရသွားပြီဒါပြီးဆိုတဲ့အခါကျတော့မှရှိတဲ့ခေါ်မယ်ရှိတဲ့ကဘယ်နေရာမှာခေါ်မှလဲကျွန်တော်တို့ထပ်ပြီးရေးပေးရအဲ့တော့ကျွန်တော်ဒီနေရာမှာရှိနော်ရှိမှာအကလေးထည့်ရေးမယ်ရေးပြီးတဲ့နောက်မှာ add ရှိတဲ့ထက်မှာပြတဲ့အတွက် add လို့ရေးပြီးတဲ့နောက်မှာ space တစ်ချက်ချလိုက်နော် space ချလိုက်တဲ့အခါမှာသူကကျွန်တော်ဒီနေရာမှာ add မှာ before ရှိတယ် after ရှိတယ်နော်အဲ့တော့ကျွန်တော်ကဒီနေရာမှာ after ကိုသုံးမယ် before ကိုမသုံးဘူးဘာဖြစ်လို့လဲဆိုတော့လက်ရှိရှိဝိုင်းရဲ့နောက်မှာကျွန်တော်တို့သုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ AST ရ after လို့ရေးမယ်ရေးပြီးတဲ့နောက်မှာ column equal to အမှားထားမလဲဆိုကြဒီနေရာမှာရှိနော်ရှိမှာအကလေးထည့်ရေးပါရေးပြီးတဲ့နောက်မှာကွင်းစားစာပြီးတဲ့အခါမှာ SAED ရှိနော်နောက်တစ်ချိန်ပြန်ရေးမယ်ရေးပြီးတဲ့နောက်မှာ COUND ကောက်ဆိုတာကိုရွေးချယ်မယ်ရွေးပြီးတဲ့နောက်မှာခွင်းပိတ်ပြီးအတားခေါက်လိုက်နော်အတားခေါက်လိုက်ပြီးတဲ့အခါမှာကျွန်တော်ကအဲ့ရှိအသက်ခေါ်လိုက်တဲ့ရှိကိုရှိတိုင်းကဗမာပြမယ်ဆိုဒီ2,2ဒီ B2 ဇက်ကွက်ထဲမှာရေးထားတဲ့နာမည်ကိုထည့်မှာဖြစ်တဲ့အတွက် ATDIV edit ရှိနော် edit ရှိလို့ရေးမယ်ရေးပြီးတဲ့နောက်မှာ edit ရှိတော့ enemy name ရှိနေရ equal to ဘာနဲ့ညီရမလဲဆိုကျွန်တော်တို့ I နဲ့ညီရလို့ရေးမယ်ပြင်အတားခေါက်ရအောင်မခေါက်ရင်လွတ်တဲ့နေရာမှာပေးလိုက်နော်ဒါဆိုကျွန်တော်တို့ VBA ရေးတဲ့အပိုင်းကပြီးသွားခဲ့ဒီပြီးဆိုတဲ့အခါကျကျွန်တော်လက်တွေစမ်းကြည့်ကြည့်လိုက်အောင်နော်တစ်ခါကိုပြန်သွားလိုက်အဲ့တော့စမ်းမှပြတဲ့အတွက်ကြောင့်မို့ကျွန်တော်ဒီနေရာမှာဒီဇိုင်းမှုကိုပိတ်ပါပိတ်ပြီးတဲ့အခါမှာဒီရှိဆိုတဲ့ပုံမှာကျွန်တော်မောင်းနဲ့နှိပ်လိုက်နော်အဲ့မှာတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်ဒီမှာ PC computer ဆိုတဲ့နာမည်နဲ့နောက်ထပ်ရှိတဲ့တစ်ခုထပ်ပြီးတော့ထွက်လာတာတွေ့ရမှာဖြစ်ပါတယ်နော်โอเคအားဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ